ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူစစ်အောင်နိုင်ပဲဖြစ်ပါတယ်ဒီတစ်ခေါက်ကတော့စာရေးဆရာမင်းမြတ်သူရာရေးသားတဲ့သွေးစာနေတဲ့အပြိုဇင်းဆိုတဲ့ဝတ္ထုဇာတ်လမ်းဇာတ်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေမပန်းဝါကသူ့ရဲ့လက်ရှိယောက်ျားမောင်ရွှေမြရဲ့အဖွားလက်ထက်ကအမွေရရှိထားတဲ့ခြေပုံကြီးကိုအာမခံထားပြီးတော့တခိုးခိုးတဲ့ပုံစံနဲ့ဖျောက်ဖျက်ပြဖို့ကြံစီနေပါတယ်ဒါကြောင့်လာမယ့်နေ့စနေနေ့ညမှာသူတို့ရဲ့အစီအစဉ်ကိုအကောင့်ထည့်ဖို့အတွက်ရက်သတ်မှတ်ထားပါတယ်အဲ့ဒီရက်မတိုင်ခင်မှာသူမလှစ်ဝက်စွာတင်ဆက်ထားတဲ့ခြောင်တို့ပြုတနတ်ကိုလည်းတေချာစွာတိုက်ချုပ်စေချောပါတယ်ဒီလိုမျိုးတိုက်ချုပ်ပြီးတော့ခြောင်တို့ပြုတနတ်ကိုမျက်နှာချက်ပေါ်ပါဖွက်ထားလိုက်ပါတယ်အဲ့ဒီနေ့ညမှာပဲမပတ်ဝါကထိတ်လန့်ဖွယ်အိမ်မဆိုးကြီးကိုမြင်မှတ်ပြန်ပါတယ်အိမ်မထဲမှာတော့သူမရဲ့အသက်အရွယ်မှာအလိုငယ်ရွယ်လာပြီးဌာနအုပ်ကြီးနဲ့ left တင်တဲ့အောင်တို့ကသူမကိုအနိုင်ထက်ပြုကျင့်နေပါတယ်ဒါကြောင့်ညနေတကောင်ရဲ့အချိန်မှာအိမ်မက်ကနေလန်တို့လာပြီးအထိတ်တလန့်အော်ဟစ်လိုက်ပါတယ်။သူ့မရဲ့တကူလုံးချွေးသီးချွေးပေါက်များကကြာဆင်းနေပါတယ်။ဒါကြောင့်မောင်ရွှေများကမပန်းဝါကိုပွေဖက်ရင်းဘာဖြစ်တာလဲပန်းဝါလို့မေးမြန်းပါတယ်။မပန်းဝါကတော့ခေါင်းခါရမ်းပြီးဘာမှမဖြစ်ဘူး။ကျွန်မမနေဂျာအိမ်မက်ဆိုးတွေမှတ်တာလို့ဆိုလိုက်ရာမောင်ရွှေများကမပန်းဝါကိုရေတစ်ခွက်ခတ်ပေးပြီးတော့တခေါခေါနဲ့ပြန်အိပ်ပျော်သွားပါတယ်။ဒါကြောင့်မောင်ရွှေများအိပ်နေတဲ့ပုံကိုအံ့ကျိတ်ပြီးကြည့်ရင်းနဲ့နင်တို့ယောက်ျားတွေကိုကလေးစားချေရမယ်နင်တို့ယောက်ျားတွေဟာမိန်းမတွေကိုအမြဲတမ်းအနိုင်ကျင့်စော်ကားခြင်းကြတယ်နင်တို့ကငါတို့မိန်းမတွေကိုအထင်မြင်သေးကြတယ်ငါတို့ကိုနင်တို့လက်အောက်ခံတွေလိုပဲသဘောထားတယ်နင်တို့ကိုတော့လက်စားချေမယ်လို့ကြုံဝါလိုက်ပါတယ်မပန်းဝါတို့နေထိုင်တဲ့အိမ်ကမြေကမ်းပါအနီးမှာတည်ရှိပါတယ်ဒီလိုနဲ့စနေနေ့ညကိုရောက်တဲ့အခါမပန်းဝါတို့ကညအတော်နဲ့တဲ့အထိစောင့်နေကြပါတယ်ဒီနေ့ညမှာတော့ကျင်းမုံမှန်ကြီးကိုဖျောက်ဖျက်ပြစ်တော့မယ်ဆိုတာကြောင့်စိတ်ဆောနေဟန်တူပါတယ်။ညနေတဲ့အခါမပန်းဝါတို့လည်းခြံထဲသို့ဆင်းပြီးတော့ပတ်ဝန်းကျင်မှာရှိတဲ့လူသူအရေးအယံကိုအကဲခတ်ကြပါတယ်။ပတ်ဝန်းကျင်တစ်ခုလုံးရှင်းလင်းနေတဲ့အခါမပန်းဝါကလေးတန်တီးတို့နဲ့ကျမတို့ရဲ့အစီအစဉ်ကိုစကြမယ်။လောလောဆယ်တော့ဗီဒီယိုတွေကအဖိုးတန်ပစ္စည်းတွေကိုအိတ်တစ်လုံးနဲ့ထည့်ကြမယ်လို့ပြောလိုက်ရာမောင်ရွှေမြတ်ကတရေအိတ်ထဲသို့ဗီဒီယိုထဲမှာရှိတဲ့ပစ္စည်းအချို့ကိုထည့်လိုက်ပါတယ်။နောက်တော့တရေအိတ်ထဲကိုပစ္စည်းတွေထည့်ပြီးဘာဆက်လုပ်မှလဲလို့မေးမြန်းလေရာမပန်းဝါကဒီအိတ်ကိုခြံထဲမှာသွားချထားလိုက်ပါဒါမှအိတ်ထဲကိုသခိုးဝင်တယ်လို့အထိပ္ပယ်ရှိမယ်လို့ပြောပါတယ်ဒါကြောင့်မောင်ရွှေမြားလည်းတရေအိတ်ကိုသိမ်းပိုးပြီးတော့ခြံဝင်းမှာပြစ်ချထားလိုက်ပါတယ်မောင်ရွှေမြားပြန်လာတဲ့အခါမပန်းဝါကရှင်အိတ်သွားချတာကိုအနီးပတ်ဝန်းကျင်ကဘယ်သူမှမမြင်ပါဘူးနော်လို့မေးလိုက်ရာမောင်ရွှေမြားကမမြင်ပါဘူးကွာပဝင်းကျင်တစ်ခုလုံးကမဲမောင်နေတာပဲလို့ပြောပါတယ်ဒီအခါမပန်းဝါကကဲဒါဆိုရင်တော့ပလိတ်ဌာနကိုဖုန်းဆက်ကြမယ်ကျမအရင်ဆက်မယ်ရှင်ကကျမနောက်ကနေလိုက်ပြီးတော့ပြောပါအရေးကြီးတာကအမှန်တကယ်အိမ်ထဲကိုတခိုးဝင်နေတယ်ဆိုတဲ့အမူအရာမျိုးပေါ်ပေါက်အောင်ပြောရမယ်လို့ပြောပါတယ်ဒါကြောင့်မောင်ရွှေမြတ်ကအိတ်ခမ်းထဲမှာရှိတဲ့ရှေးဟောင်းကျင်းမုံမှန်ကြီးကိုမျက်လုံးဝေ့ကြည့်ရင်းနဲ့ဒီမှန်ကြီးကိုရေစိတ်မှာသွားပြီးတော့ဖျောက်ဖျက်ရအောင်မယ်လေဒါမှပလိတ်တွေမလာခင်မှာကျုပ်တို့အချိန်ရမှာပေါ့လို့ပြောလိုက်ရာမပန်းဝါကလေးတန်တီးတို့နဲ့ရှင်ကလည်းကျမရဲ့စကားဟုတ်တာနားထောင်စမ်းပါလောလောဆယ်တော့ရှေးဟောင်းမှန်ကြီးထက်ပလိတ်တွေကိုဖုံးဆက်ဖို့ကပိုအရေးကြီးတယ်လို့ပြောလိုက်ပါတယ်မပန်းဝါကအချံကြီးတဲ့မိမတယောက်ဖြစ်တာကြောင့်ကျင်းမုံမှန်ကြီးကိုတခိုးခိုးခံရတယ်လို့အာမခံကုမ္ပဏီကအထင်ရောက်စေပြီးငွေထုတ်ယူယုံလောက်ကိုစိတ်ဝင်စားတဲ့သူမဟုတ်ပါဘူးသူမကတချိန်တည်းနဲ့ပွားပေါက်ကြံပြီးတော့တထေးဖြစ်ဖို့အတွက်ရည်မှန်းထားပါတယ်အတိညာမဲတဲ့မောင်ရွှေမြတ်ကတော့မပန်းဝါရဲ့လောဘစိတ်ကိုရိတ်စားမိဟန်မတူပါဘူးဒါကြောင့်မပန်းဝါလည်းအိမ်ပေါ်ထက်ကိုတက်ပြီးတော့တယ်လီဖုန်းအနီးမှာစိတ်ကိုငြိမ်သက်စွာထားပြီးခဏထိုင်နေပါတယ်ပြီးတဲ့နောက်မှာတော့ပလိတ်ဌာနရဲ့ဖုန်းနံပါတ်ကိုကောက်ဆက်လိုက်ပါတယ်ဖုန်းရရှိတဲ့အခါမပန်းဝါကဌာနအုပ်ကြီးလားရှင်ဌာနအုပ်ကြီးရှိတာလို့ထိတ်လန့်တဲ့အမူအရာနဲ့ပြောလိုက်ပါတယ်ဒီတော့တစ်ဖက်ကနေအိတ်ချင်မှုတူအတန်နဲ့ဟုတ်ပါတယ်အချိန်မတော်ကြီးဘာကိစ္စရှိလို့လဲလို့မေးမြန်းပါတယ်ဒီအခါမပန်းဝါကစိတ်လှုပ်ရှားတဲ့အမူအရာနဲ့
จมารู้ยังงูตะโคเวนี่รู้ปะเอ็งเอามาตะโคยาวนี่รู้ตะโคก็แซมบิวเมอเนทาสิบาร์เลยตุสีมาลั่นหน้าปาร์เลยเทเนอเมียลากะบีบาฮอริมาจมายาวจาบิวบาร์เลยเมลูสบีมังชวยมียาเลยเทตุเทลีฟงขวากูโทรไปไล่ปาร์เลยมังชวยมียาก็เลยเยจีเดอมูยาเนทานาอูจีเจ้าก็ช่วยมียาวะเจ้าตัวเอ็งเอามาตะโคเวนี่เลยตุสีมาโรลั่นหน้าปาร์เลยเทเนตะโคปงซังก็ตลอดเยเลยเจ้าตัวบาโลยามาเลลูมียามาร์เลย ทีนี้ท่านอาวุจิกะตะโคกะแซมูเมนในท่าเสียงเนาะขมยารุรีเอ็งเอาถ้ากูมาเซมาเนี่ยเจ้าตัวมีอาซงลากันไหมขมยารุสีมาแล้วนั่นดูบารุสีตาลาลุมีมีอะไรอ่ะมองสีมีอะไรมาเป็นว่าเต็มยาท่าเลยได้เจ้าสีมาอเมริกาพูดเวท่าเลยตอนนั้นเราดูสีเดียดีตอนนั้นกูกลายเป็นเอาถ้าเส้นจีเมขมยารุมีอะไรเกิดดูสบีมาเป็นว่าก็ฟงกูชาไข่หน้าเจ้าควักกันเนี่ยชาไรบาร์เลยท่านอาวุจิกะรอ เอาถ้ามาเส้นเอลูตาสีไปไหมเลยมาเป็นว่ารู้ก็ฟงกูชาไรตาเจ้าแล้วเขาให้แต่งกูรอมาชาไรยาบ่าวนอกจากมาช่วยมีก็มาเป็นว่าพักกูเล็บีไปรู้เลยเจ้าสกับเบลล่าปีที่เดียวมาหูละจิโมมีจิโก้เพียวเพียวยาเอาลูเปล่าเลยยามาเป็นว่าก็เขาขายยังบีรอรอเสร็จรอจะมาเบลล่ากูเลิกสมาชีเสียงอ่ะตั้งแต่กันบีรอเอาถ้ากูเส้นตัวบีรอจะมาไล่แค่เมลูเปล่าเลยบาร์เลยมาเป็นว่าสกับเจ้ามาช่วยมีเลยตั้งแต่กูกันบีรอเอาถ้าเส้นตัวบาร์เลย มาเป็นว่าก็เอ็นโซเรมาชีเดและไอโก้ตัวมาเอ็นเลมาสไลบีเมียนจะมาพูดอะไรชาวลูบิวตันกูยูไลบาร์เลยปีเดียวมาตันกูข้าจะมาทบีมังชวยมีอะไรนักกูไล่ป่าตัวบาร์เลยเอ็งเอาทำมาตันกูกลายเป็นสาวนี่เดมังชวยมีกูมีด้วยยาบาร์เลยมาเป็นว่าก็เอ็งเอาทำมาชีเดจงบีโรจิโก้พูนขายไล่บีโร่บีโร่เลมาชีเดพิสิโรโก้ตะคุ้มมือเดาเดฮันเน่บีโร่ไขมาเลยปีเดียวมาบีโร่ระกาโก้ มังสวยมีอาบยาตาบีโร่เชื่อตั้งแต่เนี่ยบีโร่ระกาโก้แล้วเปลี่ยนไรซะมาปล่อยตัวไล่เอ็งเอาถ้ากูตะคุ้มเองลูเชื่อตั้งแต่เนี่ยแล้วเปลี่ยนปงสันเพื่อตัวเมลูเปล่าเลยที่รอมังสวยมีก็สวรรค์กรรมจะเป็นเนี่ยบีโร่จิโก้อเมริกาตั้งแต่เนี่ยทั้งคนเนี่ยเปลี่ยนไรบาร์เลยดีข้าจะมามาเป็นว่าก็มังสวยมีอะไรสิ่งเดียวกูชอบตัวบีข้าจะก็ชอบลงบิวกูสักทบีโร่เชื่อว่าอุ้ยใช่ไรบาร์เลยมังสวยมีเดียวมาเป็นว่าเอ็มบูยากูจี
ကမခိုးမခန့်စီမောပြီးတော့ဒီတနက်ကကျမရဲ့ကိုပိုင်တနက်ရှင်ယောက်ျားတွေကိုကျမအဆုံးစီရင်တဲ့အခါအတုံးပြူတဲ့လက်နက်ပေါ့ရှင်တို့ယောက်ျားတွေကမိန်းမတွေကိုအမြဲထင်သေးတယ်နိုင်လို့မင်းထက်လောက်ကြတယ်ရှင်တို့ရဲ့အနိုင်ကျင့်တာကိုအားနွယ်တဲ့မိန်းမတွေကအမြဲခံနေရတယ်ဒါကြောင့်ရှင်တို့ကိုလက်စားချေရမယ်လို့ဆိုပြီးမောင်ရွှေမြရဲ့ရင်ဝါတို့တနက်နဲ့ဒိုင်းကနေပြစ်ချလိုက်ရာမောင်ရွှေမြတယောက်ပွဲချင်းပြီးသိဆုံးသွားပါတယ်ဒီနောက်မှာပဲမပန်းဝါကခြောက်လုံးပြူတနက်ကိုခြံဝင်းနဲ့ပြစ်ချပြီးတော့အိမ်ပေါ်ထပ်သို့ပြေးတက်သွားပါတယ်ဒီနောက်သူမရဲ့အိတ်ခမ်းထဲသို့ဝင်ပြီးတကားချက်ကိုအသာအရာဖြုတ်လိုက်ပြီးတဲ့နောက်အိတ်ခမ်းထဲသို့ဝင်ပြီးအထဲကနေတကားကိုစောင့်ပိတ်လိုက်ပါတယ်ဒါကြောင့်တကားချက်ကကျသွားပြီးအခမ်းထဲမှာတော့အပြင်ကနေလှောင်ပိတ်သလိုမျိုးဖြစ်သွားပါတယ်မပန်းဝါကဒီလိုမျိုးအခမ်းထဲမှာတကားပိတ်ပြီးတော့ဖြစ်နေစေဖို့အချိန်ချင်းဖန်ဖန်လေ့ကျင့်ခဲ့ပြီးဖြစ်ပါတယ်လွန်ခဲ့တဲ့၄နှစ်ကျော်ကသူမရဲ့တက်တရမြောက်ယောက်ျားဓာတ်ပုံဆရာအေးသိန်းကိုတတ်ဖြတ်ခဲ့စဉ်ကလည်းဒီနီးလန်းကိုပဲအသုံးပြုခဲ့ပါတယ်မပန်းဝါတို့အိမ်မှာရှိတဲ့အိတ်ခမ်းတကားမှာမင်းတုံးကိုကျမ်းမာဖောက်ထားပြီးအပေါက်ထဲကိုထည့်ရတဲ့တကားမျိုးဖြစ်ပါတယ်မပန်းဝါကအိတ်ခမ်းထဲကိုရောက်တဲ့အခါပရိထာနာကိုဖုံးဆက်ပြန်ပါတယ်ပရိထာနာကဖုတ်ကိုင်တဲ့အခါမပန်းဝါကထိတ်လန့်တုန်လှုပ်တဲ့ဟန်နဲ့ပလိတ်တွေမြ мян လာကြပါရှင်အခုထိမရောက်သေးဘူးလားလို့ဆွလိုက်ရာပလိတ်ဌာနမှာရှိတဲ့တာဝန်ခံကစေးရေးကဖုံးဆက်တဲ့နေရာကိုပလိတ်တွေလာနေပါပြီရောက်တော့မှာပါဘာဖြစ်လို့လဲလို့မေးမြန်းပါတယ်ဒီတော့မပန်းဝါကတုန်လှုပ်တဲ့ဟန်နဲ့အိမ်ရောက်ထက်ကိုကျမယောက်ျားဆင်းသွားတယ်တနတ်တန်လေးကြားရတယ်ဘာတွေဖြစ်ကုန်လဲမသိဘူးရှင်ကျမချောက်လိုက်တာအမြန်ဆုံးလာကြပါကျမကိုလည်းကျမယောက်ျားကတကားပိတ်ပြီးတော့ထားခဲ့လို့အပေါ်ထက်မှာပိတ်မိနေပါတယ်အမြန်လာကြပါလို့ပြောလိုက်ရာတာဝန်ကျသူကအိတ်ခမ်းထဲမှာငြိမ်ငြိမ်ကလေးနေပါပလိတ်တွေရောက်လာတော့မယ်လို့ပြောပါတယ်မကြခင်မှာပဲပလိတ်များရောက်ရှိလာပြီးတော့အဲရောက်ထပ်မှာသိဆုံးနေတဲ့မောင်ရွှေမြရဲ့အလောင်းကိုတွေ့ချရပါတယ်ဌာနအုပ်ကြီးကအိမ်ပေါ်ထပ်ကိုတက်ပြီးမပန်းဝါကိုအိတ်ခမ်းထဲကနေထုတ်ပြီးတော့စိတ်မကောင်းစရာပဲအောက်မစင်းခင်မှာခေါင်းအေးအေးနဲ့နားထောင်ပါလို့ပြောရာမပန်းဝါကစိတ်လှုပ်ရှားတဲ့ဟန်နဲ့အဲရောက်ထပ်မှာဘာတွေဖြစ်နေသလဲကျမယောက်ျားပမာလေတနက်ပြတန်တွေကြားရလို့စိုးရင်လိုက်တာရှင်လို့ပြောပါတယ်ဒီတော့ဌာနအုပ်ကြီးကစိတ်မကောင်းတဲ့ဟန်နဲ့အိမ်ရောက်ထမ
မပန်းဝါရဲ့ယောက်ျားကတနတ်မှန်ပြီးတော့တိတ်ဆုံးသွားပါပြီ။တခုကသူ့မှာပါလာတဲ့တနတ်နဲ့ပြပြီးတော့ထွက်ပြေးသွားတယ်။သူ့ရဲ့တနတ်ကိုလည်းခြံထဲမှာတွေ့ပါတယ်လို့ပြောပါတယ်။ဒီတော့မပန်းဝါကလည်းအမလီဖြစ်မှာဖြစ်ရလေတဲ့။ကိုရှင်မြားကြီးကျမကိုထားသွားပြီပေါ့လို့အော်ဟစ်ပြီးတော့မိမျိုးတော်ဟန်ပြပါတယ်။ဒီအခါပရိမြားကမပန်းဝါတယောက်တတိပြန်မလည်လာတာကြောင့်စေယုံသူ့ပို့ပေးပါတယ်။မပန
ဒီလိုမျိုးဆေးရုံတက်ပြီးတော့၃00မြောက်တဲ့နေ့မှာဌာနဦးကြီးကဆေးရုံကိုရောက်လာပြီးတော့ဒီလိုဆေးဆေးရဲနဲ့မောင်ရွှေမြအတွက်အသက်အာမခံကုမ္ပဏီမှာအသက်အာမခံခြေအနေနဲ့ငွေ၄000ထားရှိခြင်းကိုဌာနဦးကြီးကသိရှိသွားပြီးတော့အံ့ဩတဲ့ဟန်နဲ့မောင်ရွှေမြအတွက်အသက်အာမခံ၄000ထားရဲဆိုတော့အတော်များလာပဲ ဘာဖြစ်လို့အာမခံငွေကိုတလောက်တောင်ထားရလဲလို့မေးမြန်းပါတယ်ဒီတော့မပန်းဝါကငွေကိုနေရင်းကနေကျမရဲ့ယောက်ျားကသူ့ကျမကြီးမကောင်းတဲ့အတွက်မမျှော်လင့်ပဲတိမ်ပသွားခဲ့ရင်ကျမတယောက်တည်းလောကအလယ်မှာစင်စင်ရဲ့ရဲ့ဖြစ်ပြီးတော့ကြံနေမှာဆိုလို့အသက်အာမခံကိုများများဆဆထားသွားတာပါရှင်တကယ်တော့ကိုရွှေမြကကျေးဇူးရှင်ကြီးပါသူတနေ့နေ့ဒီလိုဖြစ်မှန်းသိလို့ကျမအတွက်ဂျူတင်ပြီးစီစဉ်ပေးသလားတောင်ထ
ဒီတော့ဌာနဦးကြီးကမပန်းဝါကိုမျက်မှောင်ကျုပ်ပြီးတော့အသက်အာမခံကုမ္ပဏီမှာအာမခံထားတာကိုရွှေမြရဲ့ဆန်းထားနေလားမပန်းဝါရဲ့ဆန်းထားကြောင့်လားလို့မေးမြန်လိုက်ရာမပန်းဝါကကိုရွှေမြရဲ့ဆန်းထားကြောင့်ပါရှင်ကျွန်မကသူ့လိုအမျိုးအမြင်မရှိပါဘူးလို့ပြောပါတယ်ဒီတော့ဌာနဦးကြီးကမပန်းဝါရှင်တော့ကအသက်အာမခံကုမ္ပဏီမှာအလုပ်လုပ်ခဲ့ဘူးတယ်လို့မျိုးထဲမှာပြောတဲ့ကြားတယ်လို့ပဲ ဒီလိုပြောလိုက်တော့မပန်းဝါတယောက်ရှင်ထဲမှာထိတ်ခနဲ့ဖြစ်သွားပါတယ်မပန်းဝါကအသက်အာမခံကုမ္ပဏီမှာအလုပ်လုပ်ခဲ့ကြောင်းကိုတော့လှည့်ဝက်ပြီးတော့ထားရှိခဲ့ပါတယ်ဒီသတင်းကဘယ်ကနေဘလို့မြို့ထဲကိုပြန့်နှံ့သွားတယ်လဲဆိုတာစဉ်းစားရခက်နေပါတယ်အာမခံကုမ္ပဏီမှာလုပ်ကန်ခဲ့ဘူးကြောင့်ကိုမောင်ရွှေမြသာသိပါတယ်မောင်ရွှေမြထံကနေပေါက်ကြားခြင်းသာဖြစ်နေတာကြောင့်မပန်းဝါကငင်းဆန်လ
ပြောဘူးပါတယ်လို့ပြောလိုက်ပါတယ်ဒီတော့ဌာနအုပ်ကြီးကတပ်ပြင်းကိုချလိုက်ပြီးအာမခန့်ကုမ္ပဏီမှာသွားလျှောက်တော့ကိုရွှေမြတယောက်ထဲပဲလားလို့မေးမြန်ပါတယ်ဒီတော့မပန်းဝါကငိုယိုနေရင်းကနေကိုရွှေမြရဲ့ကျမကြီးကိုစိတ်မချတဲ့အတွက်ကျမလည်းလိုက်သွားပါတယ်ကိုရွှေမြကအရက်ကိုအလွန်ကြုံတောက်တယ်ဒါကိုတော့ဌာနအုပ်ကြီးတို့ကအသိပါပဲသူ့ရဲ့ကျမကြီးကိုတမျိုးလုံးကလူတွေသိပါတယ် သူ့ကိုယ်သူအမရရာနဲ့အသက်အမခံကိုအများကြီးထားသွားတာပါဒီအတွက်ကျမကိုတန်တရားမဝင်ပါနဲ့ရှင်သူ့ရဲ့အသက်နဲ့လဲပြီးထားသွားခဲ့တဲ့ငွေတွေကိုကျမမလိုချင်ပါဘူးလောကမှာကိုယ့်ရဲ့ယောက်ျားကလွဲရင်ဘယ်အရာမှတန်ဖိုးမရှိပါဘူးကျမကိုစစ်ဆေးပြီးတော့အချိန်ကုန်နေတာနဲ့ကျမရဲ့ယောက်ျားကိုရရက်ဆက်ဆက်လှုပ်ချန်သွားတဲ့တစ်ခုကိုမမိပါဆိုလို့ပါရှင်လို့ပြောလိုက်ရာဌာနအုပ်ကြီးလည်းမပန်းဝါ
မတင်ကားစိတ်ပေါ်ပြီးတော့စစ်ဆေးနေခြင်းမှာဒါပေမဲ့လူတက်မှုဖြစ်ပွားတဲ့ညကမပန်းဝါကိုယ်တိုင်အခန်းထဲမှာပိတ်လောင်ထားခြင်းကိုခံရတာကြောင့်တန်တရားဖြစ်စရာကတော့မရှိပါဘူး။ဒါကြောင့်ဌာနအုပ်ကြီးလည်းမပန်းဝါရဲ့ထွက်ဆိုချက်တွေကိုကျဉ်းနှက်လောက်အောင်စစ်ဆေးပြီးတဲ့နောက်မောင်ရွှေမြရဲ့အလောင်းအထိမှာတွေ့ရတဲ့၆လုံးပြုတ်တဲ့နယ်ကိုစစ်ဆေးရပါတယ်။၆လုံးပြုတ်တဲ့နယ်ရဲ့နောက်ကျောင်းရာဇဝင်ကိုစစ်ဆေးလိုက်ရင်တော့လူတက်တရေခံကိုတဲလွန်စားရနိုင်ပါတယ်။ဒါကြောင့်ဌာနအုပ်ကြီးကရန်ကုန်မြို့မှာရှိတဲ့တနက်ရောင်းတဲ့ကုမ္ပဏီကိုသွားပြီး၆လုံးပြုတ်တဲ့ရဲ့ရာဇဝင်ကိုစုံစမ်းဖို့ကြံစီလိုက်ပါတယ်။တနက်ကအတော်အတန်ဟောင်းနှံနေပေမဲ့လည်းအမျိုးအစားကောက်တဲ့တနက်ဖြစ်ပုံရပါတယ်။တနက်ပေါ်မှာရှိတဲ့အမှတ်တံဆိပ်ကိုဖတ်ယူကြည့်လိုက်ရာတနက်ပြုတ်လုပ်တဲ့ကုမ္ပဏီနဲ့တနက်ရဲ့နံပါတ်များကိုပါတွေ့ရှိရပါတယ်။ဌာနအုပ်ကြီးကရန်ကုန်မြို့မှာရှိတဲ့တနက်ကုမ္ပဏီကိုသွားရောက်ပြီးလူတက်မှုအကြောင်းကိုပြောဆိုရင်းနဲ့တနက်နဲ့ပတ်သက်ပြီးတော့စုံစမ်းပါတယ်။ဒီခါ၆လုံးပြုတ်တဲ့ကိုရှမ်းပြည်နယ်မှာရှိတဲ့လက်ဖက်ချောက်ကုန်သည်ကြီးတူကဝယ်ယူခဲ့မှုကြောင့်သိရှိလိုက်ရပါတယ်။ဒါကြောင့်၆လုံးပြုတ်တဲ့ရဲ့နောက်ကျောင်းကိုဇွဲတက်တန်းနဲ့စုံစမ်းလိုက်ရာလက်ဖက်ချောက်ကုန်သည်ကြီးကတဆင့်မိုးကုတ်ကျောက်တွင်တတိထံသို့ပြန်လည်ရောင်းချကြောင်းကိုသိလိုက်ရပါတယ်။ဌာနအုပ်ကြီးလည်းမိုးကုတ်တတိကိုတနက်နဲ့ပတ်သက်ပြီးတော့စုံစမ်းပြန်လေရာတတိကြီးသိဆုံးပြီးတနက်ကိုလည်းအင်ကိုဓမြတိုက်ရဲနဲ့ဓမြလက်ကိုပွားသွားကြောင်းသိလိုက်ရပါတယ်။
ဒီချိန်ကစပြီးချာလုံပြူတနက်ရဲ့နောက်ကြောင်းကိုလိုက်ဖို့လမ်းစာကပြောသွားပါတယ်ချာလုံပြူတနက်မှာထူးခြားချက်ကတစ်ခုသာရှိပါတယ်အဲ့ဒီထူးခြားချက်ကတော့တနက်ရဲ့မောင်းကကြိုးပြသွားခြင်းကြောင့်ဂျေးဝါမောင်းတဲ့ပြန်လဲအစားထိုးခြင်းဖြစ်ကြောင်းသိလိုက်ရပါတယ်နောက်ပိုင်းမှာတော့ပလိမြားကလူတက်မှုနဲ့ပတ်သက်ပြီးမပန်းဝါဘောတန်တရာဝင်စရာအချက်မတွေ့တာကြောင့်မောင်ရွှေမြားရဲ့တိုက်စုံခြင်းပေါ်
ကျွန်တော်ရဲ့ကျန်းမာရေးအကြောင်းကိုအမှတ်ခံခွင့်ရရှိပါတယ်။ဒီထောက်ခံစာကိုပြသပြီးရန်ကုန်မြို့ကိုတက်ပြီးတော့အမှတ်ခံခွင့်များကိုထုတ်ရပါမယ်။ဒါကြောင့်ရန်ကုန်မြို့ကိုတက်ပြီးထောက်ခံစာကိုပြသပြီးတဲ့နောက်အသက်အမှတ်ခံကုမ္ပဏီကနေငွေလေးတောင်းကိုထုတ်ယူပါတယ်။အမှတ်ခံကုမ္ပဏီကနေငွေထုတ်ယူပြီးတဲ့နောက်တာယာဝတီမြို့သို့ပြန်လာပြီးမောင်ရွှေမြရဲ့အိမ်ကိုရောင်းချပါတယ်။ ဒါအပြင်မောင်ရွှေမြရဲ့တစ္ဆက်ကိုလည်းစေနှုန်းများစွာလျှော့ပြီးတော့ရောင်းချလိုက်ပါတယ်။နောက်တော့မောင်ရွှေမြနဲ့ပတ်သက်တဲ့ငွေကြေးများကိုသိမ့်ပိုက်ပြီးမြို့ကနေထွက်လာခဲ့ပါတော့တယ်။နောက်တော့သူမကရန်ကုန်မြို့ကိုတက်ပြီးဟိုတယ်ကြီးတစ်ခုမှာတဲပြီးသုံးဖြုံပျော်ပါနေပါတယ်။ဒီလိုမျိုးပျော်ပါလို့ရတဲ့အခါမြန်မာပြည်အနှံ့ကိုလှည့်လည်ပြီးတော့သွားလာနေပြန်ပါတယ်။သူမရဲ့ပုရိသရောက်ကြတွေက
ไอ้ทุชาเจ้าก็တော့ตุ้มมาเยไถ่แล่ผวยไอ้มาซูจีโกมัมมัดตั่วเจมาดิโลမျိုးไอ้มาซูจีก็ยัดไส้ตั่วราจอกယောက်จ้าฤကိုလက်စားခြေလိုခြင်းလဲမရှိတော့ပါဘူးဒီနောက်မှာပဲမြို့တမြို့ကိုအခြေချနေထိုင်ပြီးตุ้มมาဝါဒနာပါတဲ့အလုပ်တစ်ခုကိုလောက်ကင်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်မပန်းဝါကမြမပြည့်နဲ့တွားလာရင်ပြင်ဦးလေမြို့တို့ရောက်တဲ့အခါရာသီဥတုအေးမြပြီးတော့တစ်ပေပန်းမှန်များစုံလင်လာတာ
ဒီလိုရှာဖွေရင်းနဲ့တထထိုက်ပူကလေးတစ်လုံးနဲ့အိမ်နောက်မှာစိုက်ခင်းပါတဲ့အိမ်ကိုရောင်းမယ်ဆိုတာကြောင့်တွားရောက်ကြည့်ရှုပါတယ်။အိမ်ကိုရောင်းချမယ်သူကတော့အသက်အရွယ်ကြီးရှင်နေတဲ့တရုတ်အဖွားကြီးတယောက်ပါ။တရုတ်မကြီးကလည်းပြုံးရွှင်နေမျက်နှာနဲ့ကြိုဆိုပြီးမြန်မာစကားကိုကောင်းမွန်စွာပြောဆိုနိုင်ပါတယ်။တရုတ်မကြီးကစေစကားပြောဆိုပြီးတော့အိမ်ရောင်းဖို့ဈေးတက်သွားတဲ့အခါအန်တီရ
ဥပကျင်ကရိုးသားပြီးတော့တစ္ဆာရှိတဲ့သူပါသူစီမှာတော့လူမမဲမြေမာလေးတယောက်ရှိတယ်သူတို့မြေဖိုးမှာစိုက်ခင်းကရွဲလို့နေစရာမရှိချဘူးလို့ပြောပါတယ်ဒါကြောင့်မပန်းပါနဲ့အိမ်နောက်သူသွားပြီးတော့ကြည့်ရှုလေရာစိုက်ခင်းမှာခေါ်ပြီးခရမ်းကျင်သည်စလာတွေကိုစိုက်ပြထားကြောင်းတွေ့ရပြီးတော့အိမ်ရဲ့အနောက်ဘက်မှာလဲစိုက်ခင်းလေးရှိနေခြင်းကတမျိုးတစ်ပုံတရားတယ်လို့ယူဆပါတယ်ဒါကြောင့်အင်ကိုဝယ
ဒီတနက်ကကျမရဲ့ကိုပိုင်တနက်ရှင်ဆိုက်ခင်းကိုဆက်လက်ထားရှိမယ်လို့ပြောလိုက်တဲ့အခါတရုတ်မကြီးကပြုံးရွှင်တဲ့အမူအရာနဲ့ကျေးဇူးတင်ပါတယ်မပန်းပါရဲ့ဆိုက်ခင်းကိုဆက်ပြီးထားမယ်ဆိုရင်ဥပချိန်ကဝမ်းသာမှာပါလို့ပြောပြီးမပန်းပါနဲ့တွေ့ဆုံနိုင်ဖို့ရာသမားဥပချိန်ဆိုသူကိုခေါ်လိုက်ပါတယ်ခဏအကြာမှာတော့ဥပချိန်ဆိုတဲ့ရာသမားကမပန်းပါလို့ရှိရတော့ရောက်လို့လာပါတယ်မပန်း
ဒီတနက်ကကျမရဲ့ပါတယ်။ဥပါကျိုင်ဆိုတဲ့သူကသူ့မရဲ့ငယ်စဉ်ဘဝကိုတစားစီဖျက်ဆီးသွားတဲ့ဌာနအုပ်ဥပါကျိုင်ပဲဖြစ်ပါတယ်။ငယ်စဉ်တုန်းကဖခင်ဖြစ်သူကိုပလိမြားဖမ်းဆီးခဲ့စဉ်ကဖခင်အတွက်စိုးရိမ်စိတ်ကြီးစွာနဲ့လွတ်မြောက်ဖို့ကြိုးစားခဲ့ပါတယ်။ဒီတုန်းကဌာနအုပ်ဖခင်ကအပြုအယွင်မင်းကလေးကိုတာသမီချင်းမဆာနာပဲရရဆက်ဆက်နဲ့မရင်းကျင်ခဲ့ပါတယ်။ ဒီဖြစ်ဆိုကြောင့်ဖခင်ကဌာနဥပါကျိုင်ရဲ့တပည့်ဝင်းစုကိုတပ်ဖြတ်မိပြီးတော့တသက်တကြုံတို့အပို့ခံခဲ့ရတယ်။နောက်ပိုင်းမှာအဲ့ဒီကျုံးမှာတော့ဖခင်တည်ဆုံးချောင်းကိုတရင်တန်တက်တက်ကြားရပါတယ်။အခုတော့တနာယူကြီးဥပါကျိုင်ကသူ့မရဲ့ရှေ့မောက်မှာယာသမားတူအနေနဲ့ဆင်းရဲနှမ်းပွားစွာရောက်ရှိနေပါပြီ။တနာယူကြီးဥပါကျိုင်ကတော့သူ့မကိုမှတ်မိပုံမပေါ်ပါဘူး။တနာယူကြီးကမပန်းဝါကိုရိုချို
ကျွန်တော်ရဲ့စိုက်ခင်းကိုအကောင်းဆုံးကြိုးစားပြီးတော့လောက်ကင်ပေးမှာပါလို့ပြောလိုက်ရာမပန်းဝါကဥပချိုင်ကိုရွှေရှာဟန်းနဲ့ကြည့်ပြီးဥပချိုင်ကအရှင်ကလေးကရှာသမားလုပ်ခဲ့တာလားလို့မေးမြန်လိုက်ပါတယ်။ဥပချိုင်ကတော့မပန်းဝါရဲ့အမေးစကားကြောင့်မျက်နှာကွက်ခနဲပြတ်သွားပြီးအရှင်တို့ကတော့
ရှားသမားမဟုတ်ခဲ့ပါဘူးရုံးဝင်ထိုင်လုပ်ခဲ့ပြီးတော့အခုမှအငြင်းစားယူခဲ့တာပါလို့ပြောပါတယ်မပန်းဝါကတော့တနာယူကြီးဥပချိုင်တယောက်အငြင်းစားယူခဲ့ခြင်းကိုရုံးကြည့်မှုရှိပါဘူးဌာနဥပဝါကနေလက်ပေးလက်ယူလုပ်မှုနဲ့ရှားထူးကြခဲ့ပေါ်ရပါတယ်ဒါကြောင့်ဥပချိုင်ကိုကျမရဲ့ channel ဥပချိုင်ရဲ့မျက်နှာကိုစပီးကြည့်ဖို့ရှင်လုံးလာကြောက်ကြောက်ခိုင်းပြီးတော့ထွက်လာခဲ့ပါတယ်မပန်းဝါကအဲ့ဒီနေ့ညကိုရောက်တဲ့အခါသူမရဲ့အိမ်မက်ဆိုးကြီးကိုပြန်လည်မြင်မှတ်လာပါတယ်ဒီအိမ်မက်ဆိုးကြီးကိုမမြင်မှတ်တာကလာပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်ပါတယ်ဒါကြောင့်အိတ်ရာကနေလက်နိုးပြီးထိတ်လန့်တကြားအော်ဟစ်လိုက်ပါတယ်သူမရဲ့တကိုယ်လုံးချွေးပြနဲ့ရွှဲဆိုလိုနေပါတယ်
သူမကပြင်ဦးနဲ့မြို့မှာနေထိုင်ရင်းအင်္ဂလိပ်စာသင်ကျောင်းဖွင့်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်ဒီလိုနေထိုင်ပြီးတဲ့နောက်သူမရဲ့အိမ်မှုကိစ္စများကိုလုပ်ကင်ဖို့အိမ်စေမိန်းကလေးတူဦးကိုငှားရမ်းထားပါတယ်ပြင်ဦးနဲ့မြို့မှာက9ရက်တစည်းသာရှိကြကြောင်းသူမရဲ့စားဝတ်နေရေးအတွက်9ရက်မှာတစ်ရက်သာသွားရပါတယ်ပြင်ဦးနဲ့မြို့မှာသာသနာပြုကျောင်းများရှိပေမဲ့လည်းအဲ့ဒီကျောင်းများကိုမတက်လို့တဲ့သူတွေကမိမိရဲ့အင်္ဂလိပ်စာသင်ကျောင်းကိုတက်မယ်လို့ထင်ပါတယ်ဒါကြောင့်ဒီရွယ်ချက်နဲ့အင်္ဂလိပ်စာသင်ကျောင်းဖွင့်ဖို့အတွက်ပြင်ဆင်ရပါတယ်။သူမကအိမ်နောက်ဘက်မှာရှိတဲ့ဆိုင်ခင်းကိုမသွားမိစေဖို့အတွက်စိတ်ကိုထိန်းချုပ်ထားရပါတယ်။လူရုပ်မှဥပကျိုင်းကိုလက်စားချေပြီးတော့တိုက်ခိုက်လို့စိတ်မရှိတော့တာကြောင့်အင်္ဂလိပ်စာသင်ကျောင်းဖွင့်ဖို့စိတ်ကိုသာနှိမ့်မြုပ်ထားပါတယ်။ဒီလိုမျိုးလူရုပ်မှဥပကျိုင်းကိုလက်စားမချေဖို့အတွက်ဆုံးဖြတ်လိုက်ပေမဲ့လူရုပ်မှကြီးနဲ့တွေ့တဲ့အချိန်တိုင်းမုန်းတီးယူဆစွာနဲ့ကြည်နေမိပါတယ်။မပန်းဝါရဲ့မျက်လုံးတွေကိုဥပချိုင်ကရိတ်စားမိပါတယ်။ဒီလိုမျိုးရိတ်စားမိခြင်းကဥပချိုင်အတွက်ကံဆိုးမှုမှောင်ကြာခြင်းပဲဖြစ်ပါတယ်။တနေ့မှာတော့ဥပချိုင်ကမပန်းဝါစားတော့ဖို့အတွက်ဂေါ်ပီတို့များကိုလက်ဆောင်ပေးရင်းနဲ့မပန်းဝါကိုကျုပ်မေးခွန်းတစ်ခုလောက်မေးချင်တယ်လို့ပြောလိုက်ရာမပန်းဝါကရွံရှာစွာနဲ့ကြည့်ပြီးဘာမေးချင်တာလဲမေးပေါ်လို့ပြောလိုက်ပါတယ်။ဒီနောက်တော့ဥပချိုင်ကမပန်းဝါကိုဇဝေဇဝါနဲ့ကြည့်လိုက်ပြီးမပန်းဝါကိုကျုပ်မြင်ဘူးတလို့ပဲဗျဘယ်မှာမြင်ဘူးလဲတော့မသိဘူးမပန်းဝါကကျုပ်ကိုမှတ်မိနေသေးလားမသိဘူးလို့ပြောလိုက်ရာမပန်းဝါတယောက်ရင်ထဲမှာမီးတောက်ကြီးတောက်လောင်သွားတယ်လို့မျိုးခံစားလိုက်ရပြီးတော့ရှင့်ကိုကျမကမှတ်မိနေသလားမသိဘူးဟုတ်လားတိတ်မှတ်မိတာပေါ့ရှင်ကျမရဲ့ရင်ထဲမှာရှင့်လိုလူကိုဘယ်တော့မှဖျောက်ဖျက်လို့ရမှာမဟုတ်ဘူးရှင်ကလွန်ခဲ့တဲ့နှစ်20လောက်ကဌာနအုပ်ကြီးဘဝနဲ့အပြိုဖော်ဝင်စမိန်းကလေးတယောက်ရဲ့အပြိုဆင်ဘဝကိုရရက်ဆက်ဆက်နဲ့နင်းချေဖြစ်စည်းခဲ့တယ်ကျမရဲ့အဖေကဆင်းရဲအတွက်ကြောင့်တသက်တကျွန်းကြပြီးတော့အသက်ဆုံးခဲ့ရတယ်။ရှင်းရဲတဲ့ဘဲဝင်းစုကိုကျမရဲ့အဖေကတတ်ခဲ့တယ်လေ။ရှင်းရဲတနာယူတဲ့ဘဲကလည်းကျမကိုငရဲတွင်းထဲကိုတွန့်ပို့ခဲ့တယ်။ဒီအကြောင်းတွေကိုကျမကမေ့ထားတာကြပြီး။ဒါပေမဲ့ရှင်းကပြန်ပြီးအစဖော်လိုက်တော့မေ့လို့မရတော့ဘူး။ရှင်းနဲ့ကျမရဲ့ရန်ကြွေးကိုတော့ရှင်းမှဖြစ်တော့မယ်လို့ပြောရင်းမပန်းဝါကဗီဒိုထဲကတနက်ကိုထုတ်ပြီးတော့ဥပချိုင်ရဲ့ရင်ဝါကိုချိန်လိုက်ပါတယ်။ဥပချိုင်ကတော့မပန်းဝါရဲ့စကားတွေကိုစိတ်မသက်သာစွာနဲ့နားထောင်ရင်းကျုပ်သိမ့်မှားခဲ့တယ်။ဒီအသက်ရွယ်ရောက်မှနောင်တလေးရနေပါပြီ။မပန်းဝါကျုပ်ကိုချက်ချင်းတက်လိုက်ပါ။ကျုပ်အပြည့်အတွက်ကျုပ်သေးဝဲ့ပါတယ်။ကျုပ်ကိုလက်စားချေလိုက်ပါ။တက်ချင်းတက်လိုက်ပါလို့ပြောဆိုပြီးမပန်းဝါပြည့်မဲ့အချိန်ကိုစောင့်စားနေပါတယ်။မပန်းဝါကတော့တနက်နေ့ချိန်ရွယ်ထားရကနေပြန်လေရုပ်သိမ်းလိုက်ပြီးတဲ့နောက်အန်ကိုတိတိကျိတ်ပြီး"ကျွန်မရှင့်ကိုမတတ်တော့ဘူး။ရှင့်ရဲ့ဘဝဟာရှင်ရဲ့နဲ့တည်စေရမယ်။ရှင့်ရဲ့မိုက်ပြတွေကိုရှင်ခံပြီတော့လို့ပြောလိုက်ရာဥပချိုင်ကအန်ကိုကြိတ်လိုက်ပြီးကျုပ်မှာအပြစ်ရှိပါတယ်ကျုပ်ကိုတတ်လိုက်ပါမပန်းဝါရဲ့လို့တောင်းဆိုပြန်ပါတယ်မပန်းဝါကတော့တနက်ကိုဗီဒိုတဲကိုပြန်လဲထည့်လိုက်ပြီးတော့ရှင်ရဲ့မိုက်ပြတွေကိုရှင်တသက်လုံးတနှုတ်လုံးတွေးပြီးနေလေတော့ရှင်လူလူရုပ်မှာကိုကျမရဲ့လက်နဲ့တတ်ဖို့မတန်ဘူးဒီလိုပြောလိုက်တော့ဥပချိုင်တယောက်အလုံးမဲစိတ်ဆင်းရဲတဲ့ဟန်နဲ့ခေါင်းငိုက်ဆိုင်ကြပြီးအိမ်ပေါ်ကနေဆင်းသွားပါတယ်အဲ့ဒီနေ့ညမှာပဲဥပချိုင်တယောက်နှလုံးရောဂါအပြင်းထန်ဖောက်လာပြီးတော့သေဆုံးသွားပါတော့တယ်။မပန်းဝါကတော့ဥပချိုင်သေဆုံးကြောင်းကိုသိရတဲ့အခါစိတ်လုံရှားခြင်းမရှိဘဲသရဝါတစ်ခုကန်တစ်ခုပဲလို့တီးတို့ရေရွတ်နေပါတယ်။ဒါကြောင့်ဥပချိုင်ရဲ့မြင်းမလေးသူစာကိုသူ့မရဲ့အိမ်သို့ခေါ်ပြီးတော့မွေးစားထားလိုက်ပါတယ်။နောက်တော့သူ့မဝါသနာပါလာတဲ့အင်္ဂလိပ်စာသင်တန်းကျောင်းကိုလည်းစတင်ပြီးတော့ဖွင့်လှစ်လိုက်ပါတော့တယ်။ကျောင်းဖွင့်ပြီးတော့များမကြမိပါပဲသူ့ရဲ့ကျောင်းကလေးကအောင်မြင်ထင်ရှားလာပါတယ်မပန်းဝါကလည်းအင်္ဂလိပ်စာသင်ကျောင်းလေးကိုစူးစမ်းလုပ်ကင်ပြီးတော့
ตัวมาเย่บัวกูเมื่อเนี่ยท้าไล่ไปเลยอาชาบ้าเพี้ยเปลี่ยนมาเพี้ยบัวบีโร่เส้นนี้แข็งจ้าเลยค่ะมาเป็นวายเสด็จเจ้าก็ลุติมีอาเทียชาบีโร่นี่ไปเลยมีว่ามาสิเดอิงกฤษสัตย์ยูโร่เลยลุงเอลุยเอ็มยาจูก้ามาเป็นวายเจ้ามาลาบีโร่ได้ยังไปเลยเจ้าตาเจ้าตุ้มยากาเลยมาเป็นวายกูโยตีลิซ่าจ้าเนี่ยที่เชวาลุขอสุจ้าจิ้งจอกตัวมาเย่เจ้ากูที่เชวาเจ้าลุที่ชาไปเลย มาเป็นว่าก็เส้นนี้แค่ใช่ไหมจะมาอีกก็ลุงไม่สู้ว่าละไปเลยซาตินี้เนี่ยมาจากคณะสุดรู้โมเป็นวันนี้ละเจ้าก็ล้าเสียวันจีเนี่ยพี่จีอาน่าลงโยกกับแขนซ้ายยาวพี่เจ้าตีเลยยาวไปเลยแต่เจ้าก็ล้าเสียวันจีก็มาเป็นว่ากูอิงกฤษซาตินจ้าจิงกูชอบีโร่อันนั้นอยู่บุบยาวไปเลยแต่พี่แม่เลยมาเป็นว่าก็ซาบีตินจ้าบูด้วยลุงไม่ว่าจะน่าปาร์ละเจ้าอันนั้นอยู่เจนอ่ะไม่ใช่เปล่ามาเป็นว่ามือซาทาร์เร อุบาจันเย่มีมากเลยมาตุซากาเลยแต่พี่ๆเนี่ยช่วยยาวลาบิโร่อ่ะพี่บ่าวช่วยดูดองเช่าลูนี่บาบีมาตุซากาจะมาอีมาเก่าเนี่ยมาเป็นว่ากูอันนี้แกพิสูจน์สาวชาวบาร์เลยมาเป็นว่ากูไม่ซาตมีมาตุซาอ่ะแต่มีเย็นแกดูเช็คเงินในบีพี่บาร์เลยมาตุซากาเลยมาเป็นว่ากูมีเงินเย็นแกดูเช็คเงินเจ้าหน้าที่บาร์เลยแต่นี่มาโร่ตายาวรีมีมาสัตว์ที่อุชันตายในอินโบดูแต่มีอะไรชิงกูเขย่าบาร์เลย อุชันตาเองดูแต่มีอะไรอยากกันดีแล้ววัวยันนำยาตามก็ต้นหาจะเล่นเล่นปลาตัวบาร์เลยนอกจากนี้มาเป้ไปเลยพ่อเนี่ยแต่มีอะไรแต่ไปพิจารณาแต่มีอะไรต้องอยากอธิพันธ์สิมีบาร์เลยดีค่ะยาสวยโอจิกะแต่มีอะไรแข็งยาเลยแต่ไหนกูพิจารณาบุแต่ที่อุชันตากูไปเลยทานากันอีกสิเส้นขอลายบาร์เลยอุชันตาเลยยาสวยโอพิจารณาเลยแต่ไหนกูไปดูเรื่องนี้สวยอยู่พิจารณาบาร์เลยที่มาจะนอนแต่ไหนลูกสุรยายาสวยโอกะ อุชันตาเยตนาพี่เจ้าตีชาตัวบาร์เลยแต่ที่อุชันตากะตู้เยตนากูพี่อะไรอยู่มั้งกะพี่ดูเรื่องมาชินเลยเช่าลงจุดตนากูเอ้อเรื่องเฮนจีบีฮะที่ตนากูเจ้าก็กังวลดีเลยแต่ผมเสียเอตเยตนากะพอพี่รู้ที่มาเช่าหนี้ยาละเลือดไม่ไหลบาร์เลยยาสวยโอการอแต่ที่อุชันตาเอสกาวอารมณ์ไม่เอ็งตัวบีอุชันตากะที่ตนากูไปรู้ที่ละเลือดไม่มีอะไรบาร์เลยดีกะอุชันตากะ ฮอรี่ชาวลูบูตันนายเอ็มมองกูจีเลยเจนี่เนี่ยลูกท่าล่ะทุเรศเฮาล่ะที่ตันนายเอ็มมองเปลี่ยวทัวร์ตัวลูกเจ้ากูร้ายจะปงเสียให้ตันนายกูเจนี่เนี่ยเปลี่ยนไปแค่ระเบิดลูกเปลี่ยวเลยยาสวยโอกาอุชันตากูมีมองเจ้าในปีรอเอรีจะปงเสียก็ไปเอาตัวไปเลี้ยลูกมีมีอะไรดีค่ะแต่ที่อุชันตากะจะปงเสียก็ตีวิบะเอรีจะปงเสียตีโซนากะไปเฮลี่จะปงลูกบ้าไปตู้กูตู้ตัดยาละเอาเส้นเยสียเลยไม่ใช่เบเน่ตู้เยสีวายกันเลยเอาไม่ยันได้
ไอ้ค้านเนี่ยมาจัดฉาทาပြီးတော့သူ့ကိုသူတက်တည်သွားတယ်သူတည်တော့အသက်အာမခံတွေအများကြီးရသားတဲ့အတွက်သူ့ရဲ့မိမကိုပလိတ်တွေကမတင်ငါဘူးဒါပေမဲ့မတင်ငါစရာအချက်ရှာမတွေ့လို့သူ့ရဲ့မိမကလွတ်သွားတယ်လို့ပြောလိုက်ရာရဇဝဲအုပ်လည်းအလိုမဲစိတ်လို့ရှာတဲ့ဟန်နဲ့သူ့ရဲ့မိမနာမည်ကဘလို့ခေါ်တယ်လို့မေးမြန်းပါတယ်ဒီတော့တထေးဦးချမ်းသာကခေါင်းကိုခါရမ်းပြီးသူ့မိမနာမည်ကိုတော့ကြုတ်မသိဘူးဒါပေမဲ့အလွန်လှတယ်ဗျရုပ်ရည်ရောကိုယ်လုံးကိုယ်ပေါက်ရောတစ်စက်ကလေးမှအပြစ်ပြောစရာမရှိဘူးအင်္ဂလိပ်စကားပြောတာလည်းသိတ်ကောင်းတာပဲနေပါဦးသူ့ရဲ့နာမည်ကဘာလဲဆိုပြီးတော့စဉ်းစားနေပါတယ်ဒီတော့ရာဇဝဲအုပ်ကမပန်းဝါလားလို့ဝင်မေးလိုက်ပါတယ်ဒီတော့မှတထေးဦးချမ်းသာကသိတ်ဟုတ်တာပေါ့ဗျာမပန်းဝါမပန်းဝါခမားဘလို့လို့သိနေတာလေလို့မေးမြန်းပါတယ်ရာဇဝဲအုပ်ကမပန်းဝါရဲ့လိမ္မာပါနဲ့စွာကျူးလွန်တဲ့လူသတ်မှုများကိုရိတ်စားမိလိုက်ပါတယ်မပန်းဝါကဓာတ်ပုံဆရာကိုလှုပ်ချံပြီးအာမခံငွေတွေကိုထုတ်ယူပါတယ်ဒါအပြင်မောင်ရွှေမြကိုလည်းလှုပ်ချံတက်ဖြတ်ခဲ့တယ်ဓာတ်ပုံဆရာနဲ့မောင်ရွှေမြတို့ကိုလှုပ်ချံတဲ့နီလာနှစ်ခုကစင်တူလို့နေပါတယ်ဒါကြောင့်မပန်းဝါရဲ့တရင်အနှံ့ကိုခံပြီးလူသတ်မှုရဲ့တရိတ်ခံအဖြစ်ဖမ်းဆီးဖို့စတင်ကြိုးပမ်းပါတယ်မပန်းဝါကိုပလိတ်များတင်းလွန်စွာရောက်သွားခြင်းကမပန်းဝါကကန့်ဆိုးတာကြောင့်ဖြစ်ပါတယ်မပန်းဝါဟာဓာတ်ပုံဆရာအေးသိန်းကိုလှုပ်ချံခဲ့တဲ့တနက်ကမှပလိတ်အဖွဲ့ကသိမ်းဆဲမိပါတယ်အဲ့ဒီတနက်ကလက်နက်ပုံရောင်းသူတယောက်ရဲ့လက်ကိုရောက်ရှိသွားပြီးမပန်းဝါကအဲ့ဒီတနက်ကိုကန်ဆိုးစွာနဲ့ပဲဝဲမိလျက်သားဖြစ်သွားပြန်ပါတယ်။ဒီတနက်ကြောင့်ပဲပလိတ်များကမပန်းဝါကိုတင်းလို့စားရမိခဲ့ခြင်းပါ။ရာဇဝဲအုပ်ခေါင်းဆောင်နဲ့ပလိတ်အဖွဲ့ကလည်းမပန်းဝါရှိမဲ့အရက်ကိုတပြိုပြီးတမြို့လိုက်လံစုံစမ်းပါတယ်။နောက်ဆုံးမှာတော့ပလိတ်များကမပန်းဝါတယောက်ပြင်ဦးလေမြို့မှာအလွတ်ပညာသင်ကျောင်းဖွင့်လှစ်ထားကြောင်းရိတ်စားမိသွားပါတယ်။ဒါကြောင့်ရာဇဝဲအုပ်ခေါင်းဆောင်တဲ့ပလိတ်များကမပန်းဝါရဲ့ပြုံးလွင့်ချမ်းတို့ရောက်ရှိလာခဲ့ပါတယ်။
ရာဇဝဲအုံနဲ့ပလိတ်များကကားကိုရပ်ပြီးတိတ်ဆိတ်ငြိမ်သက်တဲ့ခြံလေးစီသို့ဝင်ရောက်လာခဲ့ပါတယ်။ခြံထဲမှာတော့တစ်ခြံလုံးနှင်းစီပန်းများနဲ့ဖူးပွင့်လို့နေကြပါတယ်။နှင်းစီခင်းရဲ့အနောက်မှာတော့အနီရောင်တိုက်ပုကလေးတစ်လုံးရှိပါတယ်။ရာဇဝဲအုပ်ကပလိတ်များရှိကနေဥဆောင်သွားပြီးမပန်းဝါရီမပန်းဝါရှိသလားလို့အတန်ပြုတ်လိုက်ပါတယ်။ဒါပေမဲ့အိမ်ထဲကနေဘသူအတန်ကိုမှမကြားရတာကြောင့်ရာဇဝဲအုပ်ကထပ်မံပြီးမပန်းဝါရှိသလားမပန်းဝါလို့အတန်ပြုတ်လိုက်ပါတယ်။ဒီအခါမှာပဲမဟောဂနီရောင်တကားကြီးကကျွီကနေမိအောင်ပွင့်ဟသွားပါတယ်။ရာဇဝဲအုပ်ခေါင်းဆောင်တဲ့ပလိတ်များလည်းဧကန်ထဲမှာရှိတဲ့ထူးဆန်းတဲ့မြင်ကွင်းကိုမြင်တွေ့လိုက်ရပါတယ်။ဧကန်ထဲမှာရှိတဲ့ဘိန်းတက်ကလထိုင်ပေါ်မှာတော့မျက်လုံးများမှိတ်ပြီးမှိန်းလို့နေတဲ့ချောမောလှပတဲ့မိမတယောက်နဲ့သူမအခန်းမှာဒူးထောက်ပြီးတော့တရင်အင်းဆိုင်ကုန်နေတဲ့မိမပြိုတူဦးကိုတွေ့လိုက်ရပါတယ်။ရာဇဝဲအုပ်ကတော့ငိုယိုနေတဲ့မိမပြိုကိုမျက်မှောင်ကြုံကြည့်လိုက်ပြီးခလေးမကျုပ်တို့တွေမပန်းဝါနဲ့တွေ့ချင်လို့ပါလို့ပြောလိုက်ရာမိမပြိုကဆိုင်ငိုနေရကနေရာဇဝဲအုပ်ဘက်သို့လှည့်ပြီးတီချဲဝါကအခုလေးတွေဆုံးသွားပါပြီရှင်လို့ပြောလိုက်ရာရာဇဝဲအုပ်ခေါင်းဆောင်သောပလိတ်များကလည်းမိမိတို့အလာကောင်းပေမဲ့လည်းအခါနှောင်းသွားကြောင်းကိုရိတ်စားမိလိုက်ပြီးတော့တပ်ပြင်းကိုစီချလိုက်ပါတယ်သွေးစာနေတဲ့မိမတယောက်ရဲ့ညီကုန်းကတော့မလှမပဖြစ်ခဲ့ရပါပြီ။အမှန်တကယ်ကတော့မပန်းဝါတည်ဆုံးခြင်းရဲ့ဖြစ်ရမှန်ကိုရာဇဝဲအုပ်ခေါင်းဆောင်တဲ့ပလိတ်များကသိရှိသွားခြင်းမရှိပါဘူး။ပလိတ်များကအိမ်ထဲသို့ဝင်ပြီးဒူးတုံငွေရိုးနေတဲ့မိမပြိုရဲ့လက်ထဲကိုသေချာစွာကြည့်လိုက်မယ်ဆိုရင်တော့ဖြစ်ရမှန်ကိုသိရှိနားလည်သွားမှာဖြစ်ပါတယ်။မိမပြိုရဲ့လက်ထဲမှာတော့တနတ်တလက်ကိုကြစ်ကြစ်ပါအောင်စုပ်ကင်ထားပါတယ်။အဲ့ဒီနေ့ကမပန်းဝါကဖျားခန်းထဲမှာပန်းရည်ချမ်းစီမီများကိုကတ်လူပူဇော်ပြီးတော့ရှေလျားစွာနဲ့ဖျားရှိခိုးနေတဲ့သူစားကိုတွေ့လိုက်ရပါတယ်။မပန်းဝါကမွေးစားသမီးသူစားကိုသမီးအရင်းလိုမျိုးချစ်ခင်မြန်လို့တာကြောင့်မျက်စီအောက်ကအပြောက်မခံနိုင်အောင်ရှိနေပါတယ်။မပန်းဝါကသူစားတယောက်ထူးဆန်းစွာနဲ့ဖျားရှိခိုးနေခြင်းကိုအတန်ကြာအောင်စောင့်ကြည့်ပါတယ်။သူစားကဖျားခန်းထဲကထွက်လာတဲ့အခါမပန်းဝါက"သူစားဒီနေ့ထူးထူးခြားခြားဖျားကိုပန်းရည်ချမ်းစီမီတွေကတ်ပြီးတော့အကြာကြီးရှိခိုးနေပါလား"ဒီနေ့ကငါသမီးအတွက်အမှတ်တရနေ့များဖြစ်နေလို့လားလို့မေးမြန်လိုက်ရာသူစားကမပန်ဝါကိုစိမ့်ကားတဲ့မျက်လုံးများနဲ့ကြည့်ပြီးမိတိစကားဟောမှမဆိုပဲဘိန်းတက်ကလက်ထိုင်ကိုဧကန်းစီသို့တွန်းသွားပါတယ်။မပန်ဝါကတော့မျက်မှောင်ကျုံလိုက်ပြီးဒီနေ့ကသူစားရဲ့မွေးနေ့လည်းမဟုတ်ပါဘူး။ဘာဖြစ်လို့ထူးထူးခြားခြားဖျားရှိခိုးနေရတာလဲလို့မေးမြန်ပြန်ပါတယ်။ဒီအခါသူစားကအန်ကိုချိန်လိုက်ပြီးတီချဲဝါဘာဖြစ်လို့ဒီမေကုန်းကိုအထက်ထက်အခါခါမေးနေရတာလဲ။သူစားမပြောချင်လို့ရင်ထဲမှာမျိုးတိတ်ထားပေမဲ့မရတော့ဘူးဖောက်ခွဲပြမရတော့မယ်လို့ဆိုပြီးမပန်းဝါရဲ့အရှိကိုရှောက်ထမ်းသွားပြီးတော့တင်းမာတဲ့မျက်နှာထားနဲ့ကြည့်နေလျာမပန်းဝါကအံ့ဩသွားပြီးတော့သူစားဘာဖြစ်လို့လဲမျက်နှာလည်းမကောင်းပါလားဘာတွေဝမ်းနည်းစရာရှိနေလို့လဲလို့မေးမြန်းပြန်ပါတယ်ဒီတော့မှသူစားကမပန်းဝါရဲ့မျက်နှာကိုမုန်းတိရွှန်ရှာစွာနဲ့ကြည့်ပြီးဒီနေ့ကကျမအဖိုးတည်တာဆယ်နှစ်ပြည့်တဲ့နေ့လေဒီလိုနေမျိုးမှာမှသူစားဝမ်းမနေရင်ဘလို့နေမျိုးမှာဝမ်းနေရမှာလဲတကယ်တော့အဖိုးကမတည်တင်ဘဲနဲ့တည်ခဲ့ရတာပဲလို့ဆိုလိုက်ရာမပန်းဝါတယောက်မျက်နှာကွက်ခနဲပြတ်သွားပါတယ်မပန်းဝါကတော့မျက်မှောင်ကျုပ်လိုက်ပြီးသမီးလေးဘာတွေပြောနေတာလဲလို့မေးလိုက်ရာသူစားဆိုတဲ့မိမပြိုကမျက်နှာကိုမဲလိုက်ပြီးအိတ်ချေအောင်စောင့်နေတဲ့လူကအနှုတ်ရခက်တဲ့တီချဲတီချဲဝါကနှလုံးရောဂါကိုပြပြထထန်ခံစားနေရတဲ့အဖိုးရဲ့ရင်ဘတ်ကိုတနက်နေ့ချိန်ပြီးစိတ်ထိခိုက်မဲ့စကားတွေကိုပြောနေတာဘာလို့လဲဒီမြင်ကွင်းကိုကျမရဲ့မျက်စိနဲ့တက်အံ့မြင်ခဲ့တာရှင့်ရက်ဆက်ချမ်းချုပ်ပြီးတော့ဒေါသခိုးတွေဝေနေတဲ့တီချဲဝါရဲ့မျက်လုံးတွေကပြတင်းပေါက်ကနေချောင်းကြည့်နေတဲ့ကလေးတစ်ယောက်ကိုဘယ်မြင်ပါမလဲလို့ပြောလိုက်ရာမပန်းဝါကမျက်လုံးများပြောင်ဝေသွားပြီးရင်ခုန်နှုတ်များလည်းမျက်ဆန်လာပါတယ်သူစားဆိုတဲ့မိမပြိုလေးကတော့မပန်းဝါကိုမုန်းတီးစွာနဲ့ကြည့်ရှုလိုက်ပြီးတီချဲဝါကတိတ်ရက်ဆက်တယ်ယောဂပြင်းထန်နေတဲ့အဖိုးကိုတက်နဲ့နဲ့ချိန်ပြီးတော့ရရဲ့ဆက်ဆက်ပြောဆိုခဲ့တယ်တကယ်တော့အဖိုးကအကြီးအကျယ်နောက်ထပ်ရနေပါပြီဒါပေမဲ့တီချဲဝါရဲ့ရက်ဆက်မှုကြောင့်မသေးသင့်မဲနဲ့သေခဲ့ရတယ်တီချဲဝါကိုလက်စားချေမဲနေကိုကျမကစောင့်နေတာရှင့်ဒီနေ့ကတော့ဆက်ဆိုင်မြတ်မြတ်ရောက်လာပြီလို့ဆိုပြီးခါးကြမှာထိုးထားတဲ့တနတ်ကိုထုတ်ပြီးမပန်းဝါကိုချိန်လိုက်ပါတယ်အဲ့ဒီတနတ်ကမပန်းဝါသေးချစွာတိမ့်ဆဲထားခဲ့တဲ့တနတ်ပဲဖြစ်ပါတယ်မပန်းဝါတယောက်မိမိကသမီးအရင်းလိုမျိုးသဘောထားပြီးနှစ်ပေါင်းများစွာချစ်ခင်ခဲ့တဲ့သူစားကမိမိကိုနှစ်ပေါင်းများစွာမုန်းတီးရွှာနေကြောင်းရိတ်စားမိသွားပြီးတော့ရှင်ထဲမှာနာကျင်သွားပါတယ်သူစားကတီချဲဝါကိုနှစ်ပေါင်းများစွာမုန်းတီးနေခဲ့တာကိုတကယ်တော့တီချဲမှားခဲ့တာပါယောက်ျားတွေကိုရန်ညှိုးရန်ဆကြီးမားစွာထားပြီးအမားတွေအများကြီးလုပ်ခဲ့တယ်ဒ
ဒီအသက်ရွယ်ရောက်မှတိချေဝါမှားပြီဆိုတာကိုသိရတယ်။တိချေဝါစီမှာအပြစ်တွေအများကြီးရှိတယ်။သူစားကတိချေဝါကိုမုန်းတီးတာမှမပါဘူး။ပြစ်လိုက်စမ်းမှာတိချေဝါသိရဲပါတယ်။တကယ်တော့အန်တီဝါစီမှာအပြစ်တွေအများကြီးပါ။ပြစ်လိုက်ပါလို့တော်တော်နဲ့ပြောဆိုနေပါတယ်။ဒီအခါသူစားကမပန်းဝါကိုမုန်းတီးရွှေရှားစွာနဲ့ကြည့်ပြီးခေါင်းခါရနိုင်ပြီတော့ကျမတိချေဝါကိုပတ်သက်တော့ဘူး။ တီချေဝါရဲ့အပြစ်တွေအတွက်ရှင်လျက်နဲ့တရားတဲ့ဘဝမျိုးကိုပဲရောက်စေရမယ်။ဒါကအမုန်းတရားတွေကြီးမားလွန်ပြီးသွေးစာနေတဲ့မိမတယောက်ရဲ့ရလဒ်ပဲလို့ဆိုလိုက်ရာမပန်းဝါကရှင်ဘတ်ထဲမှာမချစ်တင်ခဲ့တဲ့ခံစားလို့ရတာကြောင့်ပြစ်လိုက်ပါသမီးရဲ့တီချေဝါကိုဒီတိုင်းမထားပါနဲ့လူလောကမှာမနေချင်တော့ဘူးလို့ပြောလိုက်ပါတယ်။ဒီလိုမျိုးတွတ်တွတ်ပြောဆိုနေရင်းနဲ့ရှင်ဘတ်ထဲမှာစူးကနေ
ကျွန်တော်ရဲ့ကြည့်ရင်ကဲ့သို့ချစ်ခင်ရတဲ့မပန်းဝါရဲ့အနီးမှာဒူးထောက်ထိုင်ချလိုက်ပြီးတော့သမီးမပြည့်ရပါဘူးဒီဆဲဝါရဲလို့ဆိုပြီးတရှုံရှုံနဲ့ငိုယုံနေပါတော့တယ်ဒါကတော့အမုန်းတရားကြီးမလို့နဲ့မိမတယောက်ရဲ့ဘဝနေကိုအဆုံးသတ်ပဲဖြစ်ခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာတွေးစာနေတဲ့အပျိုဇင်းဆိုတဲ့ဝိထုဇာလန်ကြီးဒီနေရာမှာပြီးဆုံးသွားခဲ့ပါပြီအပိနာထောင်
နှိတ်ခဲ့ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ